အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစာနီဘိုရဲ့2024ခုနှစ်အတွက်တနစ်တာထူးခြားပြည့်စုံဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနစ်စာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe လေးရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုကြီးကြမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဆန်စာနီဘိုရဲ့2024ခုနှစ်အတွက်တနှစ်တာအထူးဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအင်္ဂါနေ့မွေးသူတွေအတွက်ကတော့ရန်ကိုများမှာပြဿနာကိုများမှာကိုယ့်အတွက်အရာရာလွယ်နည်းတခုရမယ်လို့တော့လောကမောင်းနေတယ်အကဲကဲနဲ့ကြုံလေကိုအတွက်တိုးတက်လေဆိုရလေဒီနေ့ရဲ့အနှစ်သာရလောကမြဥတီလိုက်တဲ့နေရာတိုင်းမူလစီစဉ်ထားတာကလုံးစာရွက်ပေါ်မှာအတိုင်းပဲရှိမယ်လက်တွေ့ဘာမှမဖြစ်ဘူးစကေဂျူးတွေလုံးမနေနဲ့ရီစကေဂျူးတွေလုံးမနေနဲ့တစ်ချိန်လုံးပြောင်းနေရမယ်ပေါ်လာတဲ့ခြေတွေကိုသုံးပြီးလုံးမအောင်မြင်မှာဘာမှစီစဉ်ပြီးတော့စီမံပြီးတော့လုံးလို့မရတာသိကြတယ်ခီးသွားမယ်လှုပ်ရှားမယ်ပြောင်းလဲမယ်တိုးတက်မယ်အပြည့်စည်နေကြတဲ့ထိုးပေါက်ပြီးတိုးတက်မှုရှာမယ် January တလာလုံးစိတ်ရှုပ်ပဲ February မှာပေါ်လာတဲ့လမ်းကြောင်းတွေထိုးပေါက်ပြီးလုတ်ကန်အောင်မြင်မယ် March မှာရင်းနှီးသူတွေနဲ့ပက်ပက်ဆက်ဆက်စကားများရတဲ့ April May လောကအဆင်ပြေတယ် June မှာရန်တိုက်ခတ်နေတဲ့ထိတ်တိုက်တွေမယ် July August ဝေကြီးကလုံငန်းကတိုးတက်တဲ့ခီးကိစ္စတွေအဆင်ပြေတယ် September လမှာမထင်မှတ်ဘဲဝင်ဝင်နေမယ် October လမှာရန်တိုက်ခတ်နေတဲ့ထိတ်တိုက်တွေမယ်November လမှာပေါ်လာတဲ့ခွင့်ရီးကိုလက်တွေ့သုံးချအောင်မြင်မယ် December ကျန်တဲ့အောင်ဆောင်တဲ့မြောက်လုံတိုင်းထွက်ပေါက်တဲ့ကပွင့်သွားလိမ့်မယ်ကြာသာပတင်းနေသောကြာနေစနေနေ့မွေးသူတွေကိုကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းစွာဒုက္ခပေးလိမ့်မယ်ကျန်တဲ့မွေးသူတွေကတနေ့ကနေတနေ့လာတဲ့ပုံမှန်ပေါ့369ကလန်းနေကျိုးပေးတဲ့အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးလိုရှိတဲ့ကိစ္စလုပ်ခိုင်ပါအနီအောင်ပန်းဝင်ဘုရားတင်လိုရာဆူတောင်းတကယ်ဆူတောင်းပြေပဲ